Hello everyone, welcome back to my channel. Okay, ဟိုတနေ့ကတော့ဒီ rocket လုပ်ထားတာကိုပြောရဲဒီနေ့မှာ rocket lunch လုပ်ပါပါ rocket lunch လုပ်မှာဘယ်လိုမျိုးလုပ်မှာလဲဆိုရင်ဗနီဂါရဲ့ပြီး baking soda ရဲ့ဒီနှစ်ခုကိုရောပြီးတော့လုပ်ပါပါဒီ rocket ကိုပါအဲ့တော့စပြီးတော့လုပ်ပြပါမယ်အားလုံးလိုက်ကြည့်ပြီးတော့ okay ဒါဆိုရင်ဒီမှာဒီဟာထည့်ပြမယ်ပေါ့နော်ဒါဒီတော့ဒီဟာအရင်ဆုံးဖွင့်လိုက်တယ်ဖွင့်လိုက်ပြီးတော့ရင်ဒီမှာဗနီဂါထည့်မယ်ပေါ့နော် okay ဗနီဂါထည့်မယ်ဗနီဂါကိုအနေတော်လောက်ပါရင်းဆိုတာကိုဒီအထုပ်လေးဒီလိုမျိုးလေးလုပ်ပြီးတော့ဘယ်ရင်းဆိုတာကိုဒီလိုမျိုးလေးလုပ်ပြီးတော့ဒီအဲကိုထည့်မယ်ပေါ့နော်ဒီမှာအဖုံးကြံခဲ့ပြီးရပါတယ်ဒါအဆင်ပြေစလို့လေးဒါလွှင့်လိုက်ပြီပေါ့နော်ဒါလေးကိုထည့်ပါမယ်ပြီးတော့ရင်တော့bracket ကလွတ်ပေမဲ့နည်းနည်းလိုအပ်ချက်လေးရှိနေတဲ့အတွက်ကြောင့်အပေါ်မြောက်ဖို့နည်းခက်ခဲတော့တယ်နော်အဲ့တော့နောက်ရက်မှာကျွန်တော်ဆက်ပြီးတော့ထပ်ပြီးတော့လုပ်ပါမယ်ထပ်ပြီးတော့မြောက်မြင့်ရောက်ကျွန်တော်တင်မယ်ပေါ့နော်။လည်းလိုအပ်ချက်လေးရှိနေတော့တင်တော့ပဲပြောမယ်ဆိုရင်ဒီ baking soda နဲ့ vinegar နဲ့အလုံးလောက်ပို့ပဲတင်တယ်။အဲ့တော့ကိုလာရီပါရောဖို့တော့တင်ပြီးလိုအပ်တယ်။အဲ့တော့ဒီနေ့ဗီဒီယိုကတော့ပါပဲ။အားလုံးဗီဒီယိုကြည့်ရှုပေးတဲ့